အားလုံးပဲမင်္ဂလာပါခင်ဗျာဝေယံ knowledge ရှယ်ယာမှာကြိုဆိုလိုက်ပါတယ်တက်ထားရင်မမားတဲ့ပညာ၅မျိုးနံပါတ်1ချိုချိုသားသားပြောဆိုတတ်ပါချိုချိုသားသားပြောတာကိုသဘောမကျတဲ့သူရဲ့လို့ကျွန်တော်တို့မမြင်ဘူးသေးပါဘူးပြဿနာတွေရှိနေရင်တော့အပြောဆိုချိုသားရင်အဆင်ပြေသွားတတ်ပါတယ်စိတ်ရင်ကောင်းပြီးအပြောအဆိုမချိုသားရင်နည်းနည်းတော့အချိန်ယူရနိုင်ပါတယ်နံပါတ်2အရေးကဲကိုတည်တတ်နားလည်ပါဘာမှမမေရရမကျွမ်းကျင်ပဲအရေးကဲကိုတည်တတ်ရုံနဲ့တော်တော်လေးအဆင်ပြေနေပါပြီသူများကြိုက်တာသိမယ်သူများမကြိုက်တာသိမယ်အဲ့ဒီလိုနဲ့အရေးကဲတည်တတ်ဖို့ဆိုတာလဲတတ်ထားရင်မမားတဲ့ပညာတစ်ခုပါနံပါတ်3အလိုက်အထက်ပြုမှုဆက်ဆံတတ်ပါဘယ်လိုလူမျိုးတွေကိုဘယ်လိုပြောဆိုဆက်ဆံရမလဲပြောတင်တာတွေကဘာတွေလဲမပြောတင်တာတွေကဘာတွေလဲတခါတရံစိတ်ထဲမှာသဘောမကျပေမဲ့အလိုက်အထက်ပြုမှုဆက်ဆံနေရတတ်ပါတယ်ကိုပေါင်းစိတ်ခွာလုံးလိုက်ရတဲ့လူမှုဆက်ဆံရေးမှာအဆင်ပြေချုံးမွေ့စေဖို့ဒီအချက်တွေကလည်းအရေးကြီးပါတယ်နံပါတ်4စိတ်အမိုက်ကိုနှေးတိုင်းရှင်းတတ်ပါစေညဘက်အိယာဝင်ချိန်တန်းမအိတ်ခင်မှာကိုယ့်ရဲ့တနေ့တာကိုပြန်တွေးပါဘာတွေမှားပြောမိလဲဘာတွေမှားပြီးလုံးမိလဲဒီလိုပဲမှားလုံးမိတာမှန်သွားတာတွေစသဖြင့်ပြန်တွေးကြည့်ပါကိုเจ้าကိုတွေးပြီးကိုပြန်မြင်တတ်တာဟာအောင်မြင်မှုတစ်ခုပါနံပါတ်5ရှင်ပြိုင်တတ်ပါစေခေတ်အခြေအနေအရအပြိုင်ဆိုင်တွေကအရင်ကထပ်ပိုပြီးများလာပါတယ်မျိုးသက်တစ်တွေဆိုလို့ရှိရင်ငယ်ငယ်တဲ့ကဂုံတုဂုံပြိုင်တွေနဲ့ကြီးပြင်းပြီးအရွယ်ရောက်လာကြပါတယ်ပြိုင်ဆိုင်တတ်တာကကောင်းပါတယ်နီးပညာခေတ်မှာပြိုင်နိုင်မှတန်ခါကြပါတယ်ပြိုင်မှာမိမိကိုရှင်ပြိုင်ပါမနေ့ကထက်ဒီနေ့ပိုတော်အောင်ပိုကောင်းအောင်ရှင်ပြိုင်ပါဒီလိုရှင်ပြိုင်တတ်တဲ့စိတ်ကြောင့်သင်ရဲ့အနေထားကတနေ့တခြားပိုပြီးမြင့်မားလာပါလိမ့်မယ်။တရားပြောရှင်သောနေ့ရက်တွေကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ။